Tomorrow, Yongji do the outchins, the eye at the darema, Piad came beat harry. A terema. Yose gato, nea you need it. Tomorrow, ye, total I move, a la la rigo. Top fortune, but the bureau, Jama wing out, Wajana pit. Do that will tap your bomb yabo to Panzin, Elusreka. Louis, two bala will be pure mahobau. A tomorrow, a terega, a la la. Tomorrow, a tega, tam swan, I swanny. Tap beer, a miaji, she need the days, Rago Jamaru Mia. As a little luga, Muigazaga ne, the pibi to chila and ya, to yet a swan I swan in Maturobu, to yet but winching up yale county piercy, yari, Maturobu, so at Maru Dria. Then had to knit at the net popo beer, Lure, Yam Yas, who county as he made to Pilapu and Rapiatke, and Lura Shire, then a terema, a lot that swan nine pogule, long nine, a swan side, Piatkin, tape be that. ဖျားသခင်ရဲ့ခေါ်ခြင်းကိုသင်ကြားတဲ့အခါမှာသင်လုံးရမယ့်အရာတွေအများကြီးရှိနေသေးတာဖြစ်တယ်။ဒါကြောင့်မို့ကျမတို့ကကျမတို့ရဲ့ဒီဖျားပေးထားတဲ့မျိုးစေ့တွေဘယ်တော့မှ အဲ့ဒီနေရာမှာမရေးလိုက်ရသေးတဲ့စာအုပ်တွေရှိရယ်အဲ့ဒီနေရာမှာမထွက်လိုက်ရသေးတဲ့တခြင်းသက်တွေရှိရယ်အဲ့ဒီနေရာမှာမပြောလိုက်ရသေးတဲ့တရားဟောချက်တွေရှိရယ်လူတွေအများကြီးကိုပြောင်းလဲစေနိုင်တဲ့တရားဟောချက်တွေအများကြီးမြုပ်နှံသွားတာတွေရှိတယ်အဲ့တကယ်တော့အဲ့ဒီနေရာမှာမြုပ်နှံဖဲနဲ့ကျမတို့အသက်ရှင်တဲ့အချိန်မှာအဲ့ဒီအရာတွေအားလုံးကိုကျမတို့ဟာထုတ်ဖော်ပြီးတော့အသုံးပြုခဲ့ဖို့
ဖျားသခင်အထက်မှာဖြစ်နိုင်တဲ့အလားအလာတွေအများကြီးရှိတယ်မြေကြီးကိုပြည့်စေ၍နိုင်ကြလို့နိုင်ကြလို့ဟာလေလုယာနိုင်မှာလို့ဖျားသခင်ပြောတဲ့ခါမှာတဲ့ဟာနိုင်နိုင်နဲ့အစွမ်းစတဆွမ်းနိုင်စွမ်းအထဲထဲမှာရှိပြီးသားဖြစ်လို့ဖြစ်ပါတယ်ဖျားသခင်စင်ရင်တဲ့အရာကလူတွေမကြဘူးမမြင်ဘူးသေးတဲ့အရာတွေဖြစ်တယ်ဒီအရာတွေကိုသူ့ရဲ့တန်ရှင်တော်ဝိညာဉ်တော်အားဖြင့်ကျွန်တော်တို့ကိုသူ
ဆိုတာကိုတော့ကျမတို့တာမန်လူအနေနဲ့မသိနိုင်ဘူးဒါပေမဲ့တန်ရှင်သောဝိညာဉ်တော်နဲ့ပြေဝရတဲ့ဒူရီကတော့အဲ့ဒီအရာကိုမြင်ပြီးတော့ညည်ကြီးမှာအပြစ်အဝထုတ်ဖော်ပြီးတော့အသက်ရှင်သွားမှာဖြစ်တယ်ဘုရားသခင်ထည့်ထားပေးတဲ့တက်စွမ်းနိုင်စွာဘုရားသခင်ထည့်ထားပေးတဲ့သူ့ရဲ့နိုင်ငံတော်အတွက်ကျမတို့တည်ဆောက်ရမယ့်အရာတွေလှုပ်ဆောင်ရမယ့်အရာတွေ လူတွေကိုတိဆောက်ပေးရမယ့်အရာတွေ။နောက်မျိုးဆက်တွေအတွက်ကျမတို့ခြံထားပေးခဲ့ရမယ့်အမွေနှစ်တွေများစွာရှိတယ်။အဲ့ဒါတွေကိုသတ်မှတ်တာကကျမတို့မဟုတ်ဖရာသခင်သတ်မှတ်ထားတာ။အာမင်။ဖရာထည့်ထားပေးတဲ့အလားအလာတွေကိုသူများနဲ့နိုင်ပြီးတော့ကျမတို့တိုင်းလို့မရဘူးဖြစ်တယ်။သူများကဒီလောက်ပဲလုပ်တာဒါကြောင့်မလို့ငါလဲဒီလောက်ပဲလုပ်မယ်။သူများဒီလောက်ပဲလုပ်တာဖြစ်တဲ့အတွက်ငါဒီလောက်လုပ်ရင်တော်
ဖျားသခင်ကသူများနဲ့ကျမတို့ကိုမပြိုင်စေခြင်းဘူးကိုကိုကိုပဲဖျားသခင်ပြိုင်စေခြင်းတာဖြစ်တယ် ကိုယ့်ပန်းတိုင်းနဲ့ဘုရားခင်ကျမတို့ကိုပြိုင်စေခြင်းတယ်ကိုကိုဘုရားခေါ်ထားတဲ့အရာနဲ့ပဲဘုရားခင်ကျမတို့ကိုပြိုင်စေခြင်းတာဖြစ်တယ်သူများကဘလောက်လှုပ်လို့သူများကဒါလှုပ်လို့เนาะသူများဒီလောက်ပဲလှုပ်လို့ငါသူ့ထက်တာနေပြီပဲငါသူ့ထက်တောင်မှပိုကြိုးစားသေးတယ်ဆိုတော့သူများရဲ့စံချိန်နဲ့ပဲနှိုင်းနေရင်တော့ကျမတို့ရဲ့အထဲမှာရှိတယ်အလားလာတွေကအပြည့်အဝ ထွက်ပေါ်လာနိုင်မှာမဟုတ်ဘူးဖြစ်တယ်။အဲ့တော့ကျမတို့ကျမတို့ကွန်ပရီဇန်စပီရစ်ကနေပြီးတော့ကျမတို့လွတ်မြောက်ဖို့ရန်အတွက်လိုအပ်တယ်။အဲ့လောက်မဟုတ်သေးဘဲနဲ့ကိုယ့်ကိုအရန်ဟုတ်ပြီလို့ထင်နေသူတွေရှိတယ်။အဲ့ဒါဘာဖြစ်လို့လဲသိလား။သူများနဲ့နိုင်လို့ဖြစ်တယ်။ဟုတ်တယ်။သူများနဲ့နိုင်ရင်တော့အရန်မြင့်သွားတာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ဘုရားသခင်သင်ကိုရောက်စေခ
ဒီလာလာတွေကအပြစ်အဝါထွက်ပေါ်လာမှာမဟုတ်ဘူးဖြစ်တယ်လာလာတွေကတပ်ပြတဲ့အရာနောက်တစ်ခုရှိရဲအဲ့ဒါကတော့ကျမတို့ရဲ့အတွေ့အကြုံကျမတို့ရဲ့အတွေ့အကြုံနေအပြင်ကျမတို့ကငါဒီအတွေ့အကြုံရငါဒီလောက်လုံနိုင်တယ်ဆိုပြီးတော့ကိုကိုကိုရက်တန်းလိုက်တဲ့လူတွေရှိ ငါဒီလောက်လုံနိုင်တယ်သူတယောက်ဖြစ်တယ်ငါမနစ်ကဒီလောက်လုံနိုင်တယ်တဘောတော့ငါဒီလောက်လုံနိုင်တဲ့သူဖြစ်တယ်ဆိုပြီးကိုကိုအတွေ့အကြုံအရာကန့်သက်ထားတဲ့သူတွေရှိတယ်
ဒီနေ့ကျမတို့တကယ်ကြီးထွားတဲ့လူပြည့်ကျင်တဲ့ဆိုလို့ရှိရင်မတန့်ရှင်းတဲ့အရာတွေနဲ့ကျမတို့ဆက်ဆံလို့မရဘူးဖြစ်တယ်မတန့်ရှင်းတဲ့နေရာမတန့်ရှင်းတဲ့သူတွေအပြစ်တွေအထဲတွေမှာကျမတို့ကသွားလာလို့မရဘူးမတည့်ဖရာသခင်ကိုကျမတို့သိဖို့ရန်အတွက်လိုတယ်ဖရာသခင်ပေးထားတဲ့အရာတွေကိုကျမတို့သိဖို့ရန်အတွက်လိုပဲကျမတို့ရဲ့စုစည်းစုတွေဖရာပေးထားအခွင့်အရေးတွေဖရာသခင်ပေးထားတဲ့ ကျမတို့ကိုပေးထားတဲ့ဉာဏ်ပညာတွေမိသားစုတွေဒါတွေအားလုံးကျမတို့သိဖို့ဒါပေမဲ့အဲ့ဒါတွေအားလုံးသိတာထက်အရင်ဦးအရင်ဦးဆုံးခရစ်တော်ကိုသိဖို့လိုတယ်။အမနဲ့အနေနဲ့ကျမတို့ရဲ့အသက်တာထဲမှာဘုရားသခင်ရဲ့ထားတဲ့ပတ်ဝန်းကျင်မှာမှန်ကန်တဲ့ပတ်ဝန်းကျင်မှာကျမတို့နေရာချဖို့လိုတယ်။ကျမတို့ရဲ့အလားအလာတွေအမြင့်ဆုံးရှင်သန်ကြီးထွားနိုင်မဲ့ပတ်ဝန်းကျင်မှာတည်နေရာယူဖို့လိုတယ်